အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးချင်တာကထီလက်မှတ်လေးတွေကိုအတုဆက်ဘယ်လိုခွဲခြားမလဲဆိုတဲ့နည်းလေးကိုပြောပြပေးချင်ပါတယ်ကျွန်တော်တို့ပုံမှန်အပြည့်ထီလက်မှတ်ကလေးတွေမှာအတုဆက်ခွဲခြားလို့ရမယ့်နေရာလေးရှိပါတယ်အဲ့ဒါလေးကဘယ်လိုလေးလဲဆိုတော့ကျွန်တော်တို့ QR code လေးရယ်CN number လေးရယ်ကိုကျွန်တော်တို့ကစကန်ဖတ်ပြီးစစ်ဆေးလို့ရပါတယ်ခင်ဗျဘယ်လိုပုံစံလေးလဲဆိုတော့ကျွန်တော်အခုဒီတရက်နေ့ထွက်မဲ့ကျွန်တော်တရက်နေ့ထွက်မဲ့ထီလက်မှတ်လေးကိုကျွန်တော်နမူနာပြမယ်ကျွန်တော်ဒီမှာ QR code လေးပါပါတယ်ဒီ QR code လေးရယ်ဒီနာက serial number ဒီမှာ21 24အဲ့လိုမျိုးလေးတွေနံပါတ်လေးနဲ့ကျွန်တော်တို့တိုက်ဆိုင်ပြီးတော့စစ်ဆေးလို့ရပါတယ်သူ့ကိုစစ်ဆေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ software လေးတစ်ခုလိုအပ်ပါတယ်ခင်ဗျအဲ့ဒါလေးကတော့ကျွန်တော် Play Store မှာသွား download မှာဖြစ်ပါတယ်ကျွန်တော်တို့ software download နည်းလေးကိုကျွန်တော်ပြောပြပေးမယ်ကျွန်တော် Play Store လေးမှာရိုက်ရှာရမယ် Time Lottery QR code scanner ဆိုပြီးရိုက်လိုက်ရင်ဒီ software လေး time စာလေးနဲ့ပေါ်လာမှာဖြစ်ပါတယ်ဒါလေးကို download လိုက်ပါဒါလေးရောက်ပြီးတော့ကျွန်တော်ကတော့ဒါမိသားဆိုတော့open ပေါ်နေတယ်ခင်ဗျအဲ့တော့ကျွန်တော်ဖွင့်လိုက်မယ်ဖွင့်ပြီးတော့ဆိုရင်ကျွန်တော်တို့က home စာမျက်နှာထဲမှာကနန်း16လုံးရိုက်ပြီးတော့လဲရှာရဲ QR code လေးနဲ့လဲစစ်ဆေးလို့ရတယ်ကျွန်တော်တို့ထီလက်မှတ်ကစစ်လားမစစ်လားဆိုတာအဖြေတိုက်မယ်ဆိုရင်ဘယ်လိုလဲဆိုတော့ကျွန်တော် QR code လေးဖတ်လိုက်တာနဲ့ဒီထီလက်မှတ်ရဲ့ကနန်းလေးတွေပေါ်လာတယ်ဆိုလို့ရှိရင်ဒါထီလက်မှတ်ကစစ်ပါတယ်ခင်ဗျအဲဆိုရင်ကျွန်တော်ခြေရဒီတရက်နေ့ထွက်မဲ့ထီလက်မှတ်ကလေးကိုကျွန်တော်စစ်ပြပါမယ်ဟုတ်အဲ့လေးကိုကျွန်တော်စစ်မယ်ဆိုလို့ရှိရင်ဘယ်လိုစစ်မလဲဆိုတော့ဒီ QR code လေးကိုနှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော်ဒီ QR code လေးကိုဖတ်လိုက်ပြီဖတ်လိုက်တဲ့အချိန်မှာသူ့ရဲ့ကနန်းလေးကပေါ်လာပါတယ်ဒီမှာ663 663ဆိုတဲ့နံပါတ်လေးရယ်ပြီးတော့သူ့ရဲ့ serial number ကျွန်တော်ခုနပြထားတဲ့21နဲ့24ဆိုတဲ့ကဏ္ဍလေးရယ်ပေါ်လာပါတယ်ဒါဆိုရင်ကျွန်တော်ထီလက်မှတ်ကစစ်ပါတယ်ခင်ဗျကျွန်တော်တို့ကဒီ software လေးနဲ့အဲ့လိုမျိုးထီလက်မှတ်စစ်မစစ်ကိုလည်းစစ်ဆေးလို့ရတယ်လို့မျိုးပဲထီ boxing လေးကိုလည်းကျွန်တော်တို့တိုက်လို့ရပါတယ်ခင်ဗျဒါမှဒါဆိုရင်ထွက်မဲ့ရက်ကဇွန်လ1ရက်2023ကိုထွက်မယ်ဆိုပြီးသူပါပြီးသားပါခင်ဗျဒါမျိုးဆိုရင်ထီလက်မှတ်ကဆက်ပါတယ်ထီပေါက်စင်လေးတွေဘယ်လိုတိုက်မလဲဆိုရင်ကျွန်တော်တို့ကဒီမှာသူလစဉ်ထီပေါက်စင်လေးတွေကိုပြပြပေးထားပါတယ်ဒါအခုဒီမှာထွက်သွားတဲ့ကဏ္ဍလေးနော်စုကြည့်ဆိုရင်ပေါ်ပြီးသွားပါတယ်ဒီမှာအောက်ကနေပြီးကျွန်တော်တို့QR code လေးနဲ့ဖတ်ပြီးတော့လည်းတိုက်လို့ရပါတယ်ခင်ဗျဒါဆိုထီပေါက်စင်လေးသူတင်ပေးထားတာဖြစ်ပါတယ်ခင်ဗျ